ီလက္ခဏာတွေကဗိုင်းရပること့စ်ပိုးနဲ့ထိတွေ့ပြီး2ရက်နဲ့14ရက်အတွင်းမှာပေါ်လာနိုင်ပါတယ်။သတိပြုဖို့အချက်ကတော့တချို့လူတွေမှာကိုဗစ် -19 နဲ့ထိတွေ့တော့လဲဘာလက္ခဏာမှမပြဘဲနဲ့တခြားသူတွေစီကတော့ရောဂါပြန့်ပြူးနိုင်ပါတယ်။အခုဆိုရင်ကိုဗစ် -19 ဆိုတာကိုအားလုံးကြားဘူးကြမယ်ထင်ပါတယ်။ဒါဆိုဘယ်လက္ခဏာတွေကိုသတိပြုရမလဲ။အဓိကလက္ခဏာတွေကတော့ကိုယ်အပူချိန်တက်ခြင်း၊မောပန်းခြင်းနဲ့ချောင်းကျောက်ဆိုးခြင်းတို့ဖြစ်ပါတယ်။သင့်မှာယောဂလက္ခဏာရှိတယ်လို့ယူဆရင်ဆရာဝန်ကိုဆက်သွယ်ပါ။ဘမ်မီစ်လို့ပြောရင်ဆရာဝန်ကစကားပြန်နဲ့ဆက်သွယ်ပေးပါလိမ့်မယ်။ဆရာဝန်ကမိခွန်းနဲ့မိပြီးသင့်မှာယောဂရှိနိုင်ခြင်း၊တခြားသူတွေကိုကူးစက်မဲ့အန္တရာယ်ရှိမရှိကိုဆုံးဖြတ်ပေးပါလိမ့်မယ်။ဆရာဝန်ရဲ့ညွှန်ကြားချက်ကိုလိုက်နာပါ။ယောဂလက္ခဏာရှိမရှိစောင့်ကြည့်ပြီးသူများကိုမကူးအောင်ကွာရန်တင်းလုပ်ပါ။တကူရေတန်ရှင်းရေးကိုဂရုစိုက်ပါ။ရောဂါမပြန့်ပွားအောင်တန်ရှင်းစွာနေထိုင်နည်းကိုကျင့်သုံးပါ။အရေးပေါ်အခြေအနေလက္ခဏာပေါ်လာရင်ကုသမှုချက်ချင်းရရှိနိုင်ဖို့911ကိုခေါ်ပါ။အရေးပေါ်အခြေအနေတွေကတော့အသက်ရှူရခက်ခဲခြင်း၊ရင်ဘတ်အောင့်ခြင်း၊တင်းကျပ်ခြင်း၊နှာခမ်းများပြာနှံလာခြင်းတို့ဖြင့်အခြားအချက်အလက်များလည်းဖြစ်နိုင်ပါသေးတယ်။ဆေးကုသမှုခံယူဖို့လိုတယ်။ဒါပေမဲ့ဘယ်ကိုသွားရမလဲမသိဘူးဆိုရင်အိုဟိုင်းယိုအရှေ့မြောက်ဘက်မှာနေသူတွေအတွက်ရွေးချယ်စရာနှစ်ခုရှိပါတယ်။ Neighborhood Family Practice နဲ့ Metro Health ကနေပြီးစမ်းသပ်စစ်ဆေးမှုလုပ်ဖို့နဲ့လိုအပ်ရင်ကုသမှုခံယူနိုင်ဖို့စီစဉ်ပေးပါလိမ့်မယ်။ဒီဖုန်းနံပါတ်ကိုဆက်သွယ်ပါ။ဘာသာပြန်လိုအပ်ရင်ပြောပါ။ပြီးတော့ COVID-19 လက္ခဏာတွေခံစားနေရတယ်ဆိုတာပြောပြပါ။သူတို့ညွန်ကြားတဲ့အတိုင်းလိုက်နာသင်ဟာနေမကောင်းဖြစ်နေရဆိုရင်အောက်ပါအချက်အလက်များကိုလိုက်နာခြင်းဖြင့်ရောဂါပိုးဖြန့်ဖြူးမှုကိုကာကွယ်နိုင်ပါလိမ့်မယ်။အိမ်မှာနေပါ။ရောဂါပျောက်ကင်းပြီးသူများကိုမကူးစက်နိုင်တော့တဲ့အခြေအနေအထိသီးသန့်နေထိုင်ပါ။ COVID-19 ပြဿနာအန္တရာယ်တွေဆက်လက်ဖြစ်ပေါ်နေဆဲဖြစ်သည့်အတွက်ကြံပေးချက်များသည့်လည်းကြောင်းလဲနိုင်ပါသည်။လက်ရှိအခြေအနေကိုသိရှိဖို့အတွက်ပတ်ဝန်းကျင်ရှိလူများနဲ့ဆက်သွယ်ပါ။နောက်ဆုံးအခြေအနေကိုသိရှိဖို့ case worker နဲ့ဆက်သွယ်ပါ။